မင်္ဂလာပါရှင် AR ရဲ့တန်လင်းစီစဉ်ကနေကြိုဆိုပါရစေ။အခုနားဆင်ရမှာကတော့ပြည်သူစစ်သားရင်သွင်းစကားအစီအစဉ်ဖြစ်ပါတယ်။ကျမကတော့ခွာညူပါ။ဒီတစ်ပတ်မှာတော့ Leader Sidian အုပ်ခဲတက်ကြွကြီးနေဝင်းအောင်ရဲ့နာကင်းမုံတိုင်းတွေ့ကြုံနဲ့ Sidian ဘိုးကြီးထမြက်ရဲ့မုခမုံတိုင်းတိုက်ခိုက်မှုနောက်ဆက်တွဲအခြေအနေသုံးသပ်ချက်တွေကိုအတူနားဆင်ကြရအောင်ပါ။ဟုတ်ကဲ့မင်္ဂလာပါကိုနေဝင်းအောင်မင်္ဂလာပါကိုထမြက်ရှင်။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဟုတ်မင်္ဂလာပါမခွာညူ။ရှင်အာမြန်မာပြည်မှာပေါ့နော်ဒီအစိုးရအဆုံးဆိုင်ကလုံးမုံတိုင်းဖြစ်တဲ့ဒီနာကင်းမုံတိုင်းအာတိုက်ခတ်ခဲ့တာပေါ့နော်အခုဆိုလို့ရှင်ဒါ15နှစ်ရှိခဲ့ပါပြီအာဒီနာကင်းရဲ့ရိုက်ခတ်မှုဒဏ်တွေကတော့ဒါအခုချိန်ထိရှိနေဆဲဖြစ်တယ်လို့ဒီဖြစ်ရဆိုကြီးနဲ့ပတ်သက်လို့လည်းဒါအခုထိကိုမမေ့နိုင်ကြသေးပါဘူးအခုနှစ်ဒီမေလ14ရက်နေ့မှာဆိုရင်လေအင်အားပြင်းဒီဆိုင်ကလုံးမုန်တိုင်းမူခါတိုက်ခတ်မှုကြပေါ့နော်ဒါရခိုင်ပြည်နယ်ပါဝင်အာနိုင်ငံတော်ကဒါလူဦးရေ 5.4 တန်းကျော်ထိခိုက်ခံစားခဲ့ရတယ်လို့ဒါ UN OCHA ကနေပြီးတော့ခန့်မှန်းထားတယ်ပေါ့နော်အခုဆိုရင်ဒါလိုအပ်ချက်တွေကလည်းအများကြီးဖြစ်နေတယ်ပေါ့နော်ဒါကျမတို့မြန်မာပြည်သူတွေရဲ့ကန့်ဆိုးမှုလို့ပဲပြောရမလားအခုဒီချိန်မှာလည်းဒါစစ်အာဏာသိမ်းမှုနဲ့ထတ်ကြုံနေရပြန်နေပေါ့နော်ဆိုတော့ဒီ2008ခုနှစ်တုန်းကပေါ့နော်မင်္ဂလာတောင်လေတက်ဌာနချုပ်ရဲ့ဒါလေချောင်းရံကာကွယ်ရေးကုတ်ကဲမှုဌာနမှာတာဝန်ယူလုပ်ကိုင်ခဲ့ရတဲ့ကိုနေဝင်းအောင်ကိုပေါ့နော်အဲ့ဒီတုန်းကကြုံခဲ့ရတာတွေဒီကျမတို့ပြည်သူတွေအတွင်းကြကြမသိခဲ့တာတွေနဲ့ပတ်သက်လို့ပေါ့နော်ပြန်လည်မျှဝေပေးစေချင်ပါတယ်ရှင်ဟုတ်ကဲ့ကျွန်တော်က2008ခုနှစ်တုန်းကကျွန်တော်ကမင်္ဂလာတောင်လေတက်စကန်ဌာနချုပ်လေချောင်းရံကာကွယ်ရေးကုတ်ကဲမှုဌာနမှာတာဝန်ယူလုပ်ကိုင်နေရတာဖြစ်ပါတယ်ပေါ့နော်အဲနာကိမုံတိုင်းမဖြစ်ခင်ကစစ်တကမိုးလီဝတ္တပညာရှင်ဦးထွန်းလင်းကိုမုံတိုင်းရှိတယ်လေတိုက်နှုန်းကတနအီကိုမိုင်120နှုန်းပေါ့နော်မုံတိုင်းကြာရင်သူကမိုးတက်လေပြင်းတိုက်ခိုက်နိုင်ပြီးတော့နေရာစိတ်မိုးရွာနိုင်လေဆိုတာတော့ပဲဟိုကြေညာခွင့်ပေးခဲ့တာပေါ့တကယ်တမ်းဟိုတကယ်တော့ဦးထွန်းလင်းကတနအီကိုလေတိုက်နှုန်း120ဆိုရင်အိုးအိမ်တိုက်တာတွေပျက်စီးနိုင်တယ်လူအသေးပြောက်များနိုင်တယ်မုံတိုင်းတိုက်ခိုက်စေတိုင်းလုံးတွေရဲ့အမြင့်ကပေ90ရာတိပေ60အထိမြင့်တက်နိုင်တယ်ပေါ့နော်အချိန်မီဘေးလွရာကိုလူတွေရွှေပြောင်းနေထိုင်တဲ့လေဆိုတာမျိုးရေဒီယိုနဲ့ရုပ်မြင်သံကြားတွေရတဲ့ပြီးတော့အတိပေးကြေညာကြနေတာပေါ့အဲ့ဒါကိုဦးတန်းရွှေရာခွင့်မပြုခဲ့ဘူးပေါ့နော်ပြည်သူတွေအထိတ်တလန့်ဖြစ်မှာဆိုပြီးတော့တည်င်းကိုထိန်ချန်ထားခဲ့တာပေါ့ဦးထွန်းလင်းစကားကိုမယုံတလို့လို့နဲ့နောက်ပြီးတော့ဦးထွန်းလင်းကိုမိုးလီတို့ဝတ္တပညာရှင်တို့ဟိုအတိအမှတ်မပြုတဲ့သဘောပေါ့တကယ်တမ်းနာကိမုံတိုင်းတိုက်ပြီးတော့လူနဲ့သိန်းကျော်လောက်သေသွားတဲ့အချိန်ကြမှာတာဒီမောင်တန်းရှင်ရဦးထွန်းလင်းကိုဒေါက်တာဘွဲ့တွေပေးပြီးတော့မိုးလီဝတ္တပညာရှင်ဒေါက်တာဦးထွန်းလင်းဆိုပြီးတော့မှကျွန်တော်တို့တနိုင်ငံလုံးကပြည်သူတွေကသိလာတာပေါ့ခင်ဗျာပြီးတော့မုံတိုင်းတိုက်ပြီးတော့နေ့လယ်2နာရီလောက်မှာ AR တိုင်းလက်ပတ်တာနဲ့ကျွန်တော်တို့ဟိုအဆက်တွေလုံးဝမရတော့ဘူးပေါ့နော်အရှင်ကြီးကတော်တော်ဆိုးတယ်အဲ့ဒါနဲ့တို့မင်္ဂလာရုံလေးတက်စကန်ဌာနချုပ်မှာရှိတဲ့ ATSMDLU လေရဲ့ Y8 လေရဲ့ကိုကျွန်တော်တို့မိတ်တာလေတက်ပေါ့နော်ရှန်တဲ့လေတက်နေပြီးတော့ဒီလာလီတက်တွေကိုအများဆုံးရွှေ့ပြောင်းတာပေါ့မုံတိုင်းကတော်တော်လေးကိုစိုးရတဲ့အခြေအနေဖြစ်ခဲ့တာပေါ့အဲနောက်နေ့မနေ့တော့ကျွန်တော်တို့ရန်ကုန်တိုင်းတိုင်းမူဗိုလ်ချုပ်မြင့်စွေနဲ့မင်္ဂလာလုံးလေးတက်စကန်ဌာနချုပ်ဘူးဗိုလ်ချုပ်စင်ရော်တို့က MI17 လေးရင်နဲ့မုံတိုင်းတိုက်ခတ်တဲ့ AR တိုင်းကိုလှည့်ပတ်ကြည့်ရှုပြီးတော့ပေါ့လေပြန်လာတာပေါ့ပြန်လာတဲ့အချိန်ကျမှနေရာလုံးကမျက်နှာကလည်းမကောင်းဘူးပေါ့လေအခြေအနေလေးတော်တော်ဆိုးတယ်ပေါ့ဘယ်ကနေဘယ်လိုဆက်လုပ်ရမှန်းတော့မသိတော့ဘူးဆိုတော့သူတို့နောက်ပြန်ရနေပြရေရွတ်တဲ့အတန်နေကြားခဲ့ရတာပေါ့နော်တော်တော်လေးကိုရှင်နေဆိုးတဲ့အနေထားကိုကျွန်တော်တို့ပြည်သူတွေခံခဲ့ရတာပေါ့အဲပြည်သူတွေအဖြစ်ဆိုးကိုကြုံခဲ့ရတာဟာကျွန်တော်တို့ဟိုစစ်တပ်ကတရင်ထိန်ချန်ထားတာဟိုစစ်တပ်မှာအများကြီးတာဝန်ရှိတယ်ပေါ့နော်အမှန်တိုင်းသာပြောခွင့်ရကြေညာခွင့်ရခဲ့မယ်ဆိုရင်ကျွန်တော်တို့ဟိုကကွယ်တားစီတာတွေဘေးလွတ်ရာကိုရွှေ့ပြောင်းတာတွေကုညီကယ်ဆယ်ရေးအတွက်ပြင်ဆင်တာတွေဒါလှုပ်ဆောင်ခဲ့မယ်ဆိုရင်အများကြီးတက်တာရခဲ့မှာပါအဲ့ဒီနေ့မှာပဲကျွန်တော်တို့အေဂျာစီယာတရင်ဌာနကနေတရင်ကြေညာတဲ့အချိန်မှာကျွန်တော်တို့ကောင်းကင်ဓာတ်ပုံတွေကိုကြည့်မိတဲ့အခါကျမှတော်တော်လေးကိုကျွန်တော်တို့ထိတ်လန့်တုံ့လောက်သွားတာပေါ့နော်အဲ့ဒါကိုမြင်မှပဲအမှန်အောင်သိရတာပေါ့စစ်တပ်ကအခုလိုမျိုးအရှင်နေမှန်ကိုတရင်မှန်ကိုထိတ်ချန်ထားခဲ့တာပေါ့မြောက်ဒီကျွန်တော်တို့မြမအတန်းတို့ဆိုတာလူသေးအလောင်းတွေကိုနှစ်ပတ်သက်ပြီးတော့လေတရင်မှန်မပြခဲ့ဘူးပေါ့နော်အမှန်ကလုံးဝကိုရေပြင်ကြီးဖြစ်သွားဗျဘာမှမတွေ့ရတော့ဘူးတွေ့ရတာတော့ကျွန်တော်တို့ရုပ်ပြက်ဆင်းပြက်နဲ့ကျွန်တော်တို့လူတွေအလောင်းတွေကမုံလုံးရေပေါ်တွေတို့ရေပေါ်မှာဘောလုံးတွေပေါ်နေတာပေါ့ပြောရရင်တော့တော်တော်မှအခြေအနေဆိုးခဲ့တာဗျာစစ်တပ်ကပြည်သူလူတို့ဘယ်တော့မှကျွန်တော်တို့တရင်အမှန်မချပြခဲ့ဘူးဗျာ
ဟုတ်ပါတယ်ရှင်ဒီကိုနေဝင်းအောင်ပြောခဲ့တယ်လို့ပါပဲအဲ့ဒီတုန်းကဒီအုတ်ချုပ်သူတွေဟာပေါ့နော်ဒီဆိုင်ကလုံးမုန်တိုင်းကြီးနာခဲ့ဒီတိတိတတအားကောင်းလာခြင်းမရှိပဲဆိုပြီးတော့ဒါသူတို့ဒီသူတို့ထိန်းချုပ်ထားတဲ့သတင်းစာတွေမှာလည်းဖော်ပြခဲ့တာမျိုးတွေဒါအခုချိန်ဒီတမိုင်းမှတ်တမ်းဖြစ်ကြန့်ရှိနေသေးပါပဲအဲ့ဒီလိုဒီသတင်းထိန်းချန်ခဲ့မှုရဲ့နောက်ဆက်တွဲအဖြစ်ဒါပြည်သူတွေကလည်းစိုးရွားစာနဲ့ခံစားခဲ့ရတယ်လို့ပေါ့နော်ဒီဖြစ်ပြီးတဲ့အချိန်မှာဆိုရင်လည်းကူညီကယ်ဆယ်ရေးတွေဒါမြ мян ဆက်ဆံမလုပ်ခဲ့တာကြပေါ့နော်ပြည်သူတွေဟာဒုက္ခပင်လည်းဝေခဲ့ရပါတယ်ဟုတ်ပါတယ်ခင်ဗျာကျွန်တော်တို့ပြည်သူတွေအတွက်ကြိုတင်ပြင်ဆင်ပြီးလှုပ်တဲ့လှုပ်ထိုက်တာတွေမလုပ်ပေးခဲ့တဲ့အပြင်လှုပ်တဲ့အလုပ်ကလည်းဟိုအပုံမလာဘူးပေါ့နော်စက်ကောင်းဆောင်ပါဆိုတဲ့လူတွေကတဘာဝဘေးအန္တရာယ်အတွက်ကျွန်တော်တို့ကြိုတင်ပြင်ဆင်မှုတွေဘာမှမရှိခဲ့ဘူးအရေးကြုံလာရင်ကျွန်တော်တို့ကယ်ဆယ်ရေးအတွက်အထောက်အကူပြုပစ္စည်းဘာမှမရှိဘူးပေါ့နော်အခြေခံလိုအပ်ချက်ဖြစ်တဲ့ကျွန်တော်တို့ရွက်ပြင်တဲလို့ဟာမျိုးတော်မှမရှိဘူးပေါ့ကျွန်တော်တို့မြန်မာနိုင်ငံပြည်သူတွေအတွက်ကိုတော်တော်ဝမ်းနည်းစရာကောင်းပါတယ်ပေါ့နော်အရေးကြုံလာရင်ဒုက္ခရောက်တဲ့အချိန်ကြတော့သူတို့ဘာလို့လို့ဘာခိုင်မှမသိရဲ့အခြေအနေဖြစ်ကုန်ကြတာပေါ့မုံတိုင်းဖြစ်ပြီးလို့အသက်ရှင်ကျန်ရစ်တဲ့ပြည်သူတွေကရေတောင်တောက်ဆရာမရှိတဲ့ဘဝတွေရောက်ခဲ့ရတယ်ခင်ကျွန်တော်တို့နာကိဖြစ်ပြီးတဲ့အချိန်မှာဥသိမ့်စိန်နဲ့အဖွဲ့ရအေယာဝီတိုင်းကိုလက်ပလာနဲ့ကျွန်တော်တို့တွားပြီးတော့ရေဘေးဒုက္ခတွေကိုအားမငယ်ပါနဲ့အဘာတို့ရှိတယ်ခုတော့ဘာမှမပါသေးဘူးပေါ့နော်အဲနောက်တစ်ခေါက်လာရင်တော့ယူခဲ့ပါမယ်ဆိုတဲ့နှစ်သိမ့်စကားတော့ပဲပြောခဲ့တာပေါ့အဲ့ဒီအကြောင်းအရာတွေကတော်တော်လေးကိုစိတ်ပျက်ဖို့ဟိုကောင်းခဲ့တာပေါ့နော်လူတွေတင်ပြီးတော့ကျွန်တော်တို့ဒုက္ခရောက်နေပါတယ်ဆိုတော့ဒုက္ခတဲ့ပြည်သူတွေအစာငတ်ရေငတ်နဲ့ဒီတိတ်ဆိတ်ဆိုတဲ့ငနေကိုလက်အုပ်ရှိပြီးတော့ကျွန်တော်တို့ခီးဥကြုံပြုနေရတာပေါ့တော်တော်လေးကိုရင်နာဖို့ကောင်းပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ရှင်အဲ့ဒီတုန်းကလေဒီနိုင်ငံတကာကနေပြီးတော့ပေါ့နော်ဒါမှုန်တိုင်းတန်တင်ပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးဖို့ဝင်လာကြရယ်ပေါ့နော်ဒါပေမဲ့ဒီနာအဖဆစ်အစိုးရကနေပြီးတော့ဖွဲ့စည်းပုံခြေခံဥပဒေအတွက်ဒါဆန္ဒခံယူပွဲတွေလောက်အတီးပြုတ်နိုင်ရို့ပဲအားထုတ်နေခဲ့ရယ်ပေါ့နော်နောက်ပြီးတော့ဒီစစ်ဘိုလ်ချုပ်တွေရဲ့ဒီနိုင်ငံသားသားကြောက်ယောဂါကြောက်ပေါ့လေဒီနိုင်ငံတကာအဖွဲ့အစည်းတွေရဲ့ကူညီမှုတွေကိုလည်းဒါချက်ချင်းလက်မခံခဲ့ဘူးပေါ့လက်ခံတဲ့အချိန်မှာလည်းခေါင်းပုံဖြတ်အမျက်ထုတ်ခဲ့မှုတွေနဲ့ပတ်သက်လို့ပေါ့လေဒါကိုနေဝင်းအောင်ကြုံခဲ့သမျှပြန်လည်းဝေပြီးပါအောင်ရှင်တကယ်တော့ကျွန်တော်တို့နိုင်ငံတကာအကူအညီတွေကအများကြီးပဲဗျဟိုတကဘာလုံးနီးနီးပဲအကူအညီပေးခဲ့တာကျွန်တော်မျက်မြင်အကူတွေ့ပါပဲခင်ဗျာကျွန်တော်နေခဲ့တဲ့ဌာနကလေကြောင်းရကာကွယ်ရေးကုကဲမှုဌာနဖြစ်တဲ့အတွက်ကျွန်တော်တို့နိုင်ငံတကာလေအတက်ဆင်းတွေလေရင်ပေါ်မှာပါလာတဲ့ပါစင်ဂျာအကာကိုအဲ့ဒါတွေကိုမှတ်တမ်းတင်ပြီးတော့ကျွန်တော်တို့အထက်ဌာနတွေကိုတင်ပြရတာပေါ့အဲ့ဒါအကြောင်းလဲကျွန်တော်တို့ဒီအကြောင်းအရာတွေကိုတော်များသိခဲ့တာပေါ့ပထမဆုံးကတော့ကျွန်တော်တို့အမေရိကန်ကဆက်ပြီးတော့ပါဝင်ကူညီခဲ့တာပေါ့ဖြစ်ပုံကအမေရိကန်စစ်သမောကကျွန်တော်တို့ကယ်ဆယ်ရေးပစ္စည်းတွေနဲ့ကျွန်တော်တို့မြန်မာနိုင်ငံရေးပိုင်တဲ့ထဲကိုစဝင်လာတာအဲ့ဒီလိုဝင်လာတဲ့အကြောင်းဘယ်သူမှမသိလိုက်ဘူးပေါ့နော်ပင်လယ်ဝရောက်တဲ့အချိန်ကျမှသိလိုက်ကြတာတိတိချင်းစစ်ကောင်းဆောင်ဟိုတိတိချင်းစစ်ကောင်းဆောင်တွေကကျွန်တော်တို့ကိုထိတ်လန့်သွားတာပေါ့ရေးပိုင်တဲ့ထဲရောက်ပြီဆိုတော့မှသိရတော့လဲသူတို့တွေတိတ်ခါကြတာပေါ့ခင်ဗျမသိရတဲ့အကြောင်းရင်းကလည်းဒီမုံတိုင်းကြောင့်ကျွန်တော်တို့စစ်သမောတွေတော်တော်များများမြုပ်ကုန်ကြတာပေါ့နော်အားလုံးကဖေဖေတွေဖြစ်ပြီးတော့ဘယ်သူမှမသိလိုက်ကြဘူးပေါ့နော်အဲဒီလိုလည်းသိရောကျွန်တော်တို့ဦးတန်းချွေကဝန်မခံဘူးပေါ့နော်အဲသူတို့တိုက်ဖို့လာရယ်ပဲထင်နေတာပေါ့နောက်ဆုံးတော့အမေရိကန်သမ္မတဘူးစ်ကငါတို့ကစစ်တိုက်ဖို့လာတာမဟုတ်ဘူးပေါ့နော်တဘာဝဘေးအန္တရာယ်ခံစားနေရတဲ့ကျွန်တော်တို့မြန်မာပြည်သူလူထုကိုလူသားချင်းစာနာတဲ့အနေနဲ့ကိုညီကယ်ဆယ်ထောက်ပံ့ပေးဖို့အတွက်လာတာပေါ့အဲလိုပြောမှပဲဒီဦးတန်းချွေကတပြေးချပြီးတော့ခွင့်ပြုပေးလိုက်တာပေါ့ခွင့်မပြုပေးလို့လည်းမရဘူးသူကိုယ်တိုင်ကဘာလုပ်လို့ပါလဲလောက်ပါမှမသိတဲ့အခြေအနေမျိုးဖြစ်နေပေါ့ဒီလိုမျိုးအမေရိကန်နိုင်ငံကပါဝင်ကူညီလာတဲ့အတွက်ကျွန်တော်တို့အနောက်ဥရောပနိုင်ငံအသီးသီးကလည်းအများကြီးကူညီထောက်ပံ့ပေးခဲ့ရပေါ့တကဘာလုံးနီးနီးပါပဲကျွန်တော်တို့အဲဒီအချိန်မှာကျွန်တော်တို့အီသီယိုးပီးယားဆိုတဲ့နိုင်ငံအတော်မှကျွန်တော်တို့ဟိုပေါ့လှူခဲ့တာပေါ့နော်အဲအီသီယိုးပီးယားနိုင်ငံလာလှူတဲ့လေယာဉ်ကတော့ကျွန်တော်တို့ Falcon 100ဆိုတဲ့လေယာဉ်ပေါ့အဲ့ Falcon 100ကမြန်မာနိုင်ငံအတော်မဝင်နိုင်သေးဘူးပေါ့နော်နိုင်ငံတကာကလှူတဲ့ပစ္စည်းတွေကဘယ်လောက်များလဲဆိုရင်ကျွန်တော်တို့လေရင်တွေများလုံးလုံးရန်ကုန်ပြည်ပဆိုင်ရာလေစိတ်မှာတော့ပါကင်ထိုးရနာဖို့နေရာမရှိဘူးပေါ့နော်အဲ့ဒီလိုနေရာမလုံလောက်တဲ့အတွက်ကြောင့်ကျွန်တော်တို့တရုတ်နိုင်ငံထိုင်းနိုင်ငံအိန္ဒိယနိုင်ငံတွေမှာကျွန်တော်တို့ဟိုလေရင်တွေထိုးပြီးတော့ပစ္စည်းတွေပုံထားတာပေါ့နော်အဲ့ဒီပစ္စည်းတွေကိုကျွန်တော်တို့ US Air Force က C-130 လေရင်5စီးနဲ့တရက်ကို2ခေါက်နှုံးပေါ့တည်ပေးရတာတရက်ကို2ခေါက်နှုံးဆိုတော့ C-130 လေရင်ဟို10စီးစာပေါ့နော်အဲ့ဒါအပြင်တခြားနိုင်ငံလေရင်တွေပါဝိုင်းကူပြီးတည်ပေးရတာပေါ့ကယ်ဆယ်ရေးပစ္စည်းတွေကများလို့ထားစရာတောင်နေတာမလုံလောက်တော့ဘူးเนาะအဲ့ဒါကြောင့်ကျွန်တော်တို့ဒီမင်္ဂလာတော်လေးတဲ့စကန်ဌာနချုပ်လေရင်ဟန်ကာတွေမှာပါဒီကုန်ပစ္စည်းတွေကပြည့်နေတာပေါ့အခြားနိုင်ငံလေရင်တွေကကျွန်တော်တို့ဒေရင်တစည်းကို
တန်း60လောက်တည်နိုင်တာပေါ့နော်ကျွန်တော်တို့လီတက်က MI70 လေရတော့3တန်းပဲနိုင်တယ်ခင်ဗျအဲဒီတော့ကျွန်တော်တို့နိုင်ငံတကာလေရင်ဒီဟိုတစည်းတည်လာတဲ့အား MI70 အစီး20စာလောက်ဟိုဖြစ်တာပေါ့နောက်ဆုံးမနိုင်မင်းနေဖြစ်တဲ့အချိန်ကမှကျွန်တော်တို့ UN နေပြီးရဟန့်ရင်ကျွန်တော်အစီး30နဲ့လာပြီးတော့မင်္ဂလာတော့လီတက်စကန်ဌာနချုပ်ကကယ်ဆယ်ရေးပစ္စည်းတွေကိုခေါက်ခေါက်ခါခါတည်ပြီးတော့ AR တိုင်းကိုပေးပို့ရတာပေါ့အဲ့ဒီအချိန်မှာကျွန်တော်အာကုတ္တကောင်အကြောင်းတွေကျွန်တော်ပြောရအောင်မယ်ဗျာဒီလိုလာလူတဲ့အထဲမှာကျွန်တော်တို့ဟိုကတားနိုင်ငံဒိုဟာမြို့ကလာတဲ့ဟိုတော့ဆေးဝါးပေါ့ဆေးဝါးတန်60နဲ့ပါရဂူဆေးဝါးဝင်အများကြီးပါလာတာပေါ့နော်သူတို့ကတကယ်ဖြစ်တဲ့နေရာအထိသွားပြီးတော့ကိုယ်တိုင်ကိုကြကယ်ဆယ်ရေးထောက်ပံ့ရေးအကူအညီရေးလှုပ်ရှင်တာပေါ့အဲ့ဒါကိုမောင်တန်းရွှေရနေပြီးကျွန်တော်တို့ဟိုလှုပ်ခွင့်မပေးဘူးပေါ့နော်ဆေးဝါးပဲလက်ခံတယ်ဆေးဝါးဝင်ရကျွန်တော်တို့မြန်မာနိုင်ငံမှာရှိတယ်ဆိုပြီးငင်းလိုက်တာအဲ့ဒါနဲ့ဆေးဝါးမလှူပဲကျွန်တော်တို့လေရင်ကြီးနဲ့ပြန်တက်သွားတာပေါ့ဟိုဘက်ကလည်းကျွန်တော်တို့ဒီစစ်ကောင်းဆောင်တွေရဲ့အကြောင်းကိုပြီလို့ကိုယ်တိုင်နေပြည်တော်အထိကူညီပေးချင်တာလည်းဖြစ်မှာပေါ့အဲ့ဒီလိုပြိပင်းတဲ့အတွက်ကြောင့်ကျွန်တော်ဒုက္ခရောက်နေတဲ့ပြည်သူတွေအတွက်နစ်နာတာပေါ့နော်နိုင်ငံတကာကဟိုကယ်ဆယ်ရေးပစ္စည်းတွေကိုစစ်သားတွေနဲ့ချပြီးတော့စစ်လေရင်တွေကိုပြန်တင်ခိုင်းတာပေါ့အဲ့ဒီမှာကျွန်တော်တို့ဘယ်သူကခိုင်းနေမသိဘူးကျွန်တော်တို့ US Air Force လေးပေါ်တက်ပြီးတော့ပေါ့ပစ္စည်းတွေကိုဒုတိယဗိုလ်ချုပ်ကြီးဘယ်သူကလှူပါတယ်ဗိုလ်ချုပ်ဘယ်သူကလှူပါတယ်ဆိုတော့စာတန်းစတေကာတွေတက်ကြကြတာပေါ့အဲ့ဒါနဲ့ကျွန်တော် US Air Force Pilot ကဒီလေယာဉ်ပေါ်ကနေပြီးတော့ဒီစစ်သားတွေကိုပြန်ပေါင်းချတာပေါ့နော်စစ်ယူထူဖောင်းအစိမ့်နဲ့ဆိုရင်ကျွန်တော်တို့ဒီ US Air Force ကလေယာဉ်ပေါ်ကိုတတ်မခံနိုင်တဲ့အထိဖြစ်လာပေါ့အဲ့ဒါကြောင့်ကျွန်တော်တို့မိသက်ဌာနတို့ချက်ချင်းဌာနတို့လေတက်ကအခွဲတွေကဒီကွန်ပစ္စည်းအတေချလောက်ရတာပေါ့နောက်တရနေ့ရဲ့နေတော့ကျွန်တော်တို့မိသက်ဌာနနဲ့ချက်ချင်းဌာနကလည်းတတ်မခံနိုင်တော့မလာတော့ဘူးပေါ့နော်နောက်ဆုံးလေတက်ကပဲဒီကုန်ပစ္စည်းတွေကိုတည်ချလောက်ရတာပေါ့ညနေမိုးချုပ်ပြီးဆိုရင်တို့ကဒီစစ်တက်ကဟိုစစ်ဗိုလ်ချုပ်တွေကဖောကားတွေနဲ့လာပြီးတော့တို့လိုချင်တဲ့ပစ္စည်းတွေစိတ်တိုက်ရွေးပြီးတော့တို့ဟိုတည်သွားတာပေါ့နော်နောက်နေ့မနက်ခင်းဆိုရင်ဘေးရန်အောင်ဈေးတို့ဘာတို့မှဒီအဲ့ဒီပစ္စည်းတွေကရောက်နေပြီတကယ်လာလူတဲ့ပစ္စည်းတွေကအကောင်းစားတွေကြီးပဲပေါ့နော်ဟိုမီးဆက်တွေရေတန်းဆက်တွေအဲ့ဒီဆက်တွေကလည်းကျွန်တော်တို့ဟိုဂျာမနီတို့ပြင်သစ်တို့ဒီအနောက်ဥရောပလာတဲ့ဆက်အကောင်းစားတွေပေါ့နော်ဆန်ကောင်းစားတွေလူတာကျွန်တော်တို့ပြည်သူတွေကြားဘူးမှာပါဒီဟိုช็อกโกแลตလေဟိုအမေရိကန်စစ်သားတွေကဟိုช็อกโกแลตမရရင်စင်မတိုက်ရှင်ဘူးဆိုတာစင်မတိုက်ဘူးဆိုတာပေါ့เนาะအဲ့လိုဟိုช็อกโกแลตမျိုးတွေပါကျွန်တော်တို့လူတာဒီช็อกโกแลตတွေဘလောက်ကောင်းလဲဆိုတော့ဒီလက်တစ်စက်လောက်စားလိုက်လို့ရှိရင်ကျွန်တော်တို့24 hour အစာမစားဘဲနဲ့နေနိုင်တဲ့ဟာတွေပေါ့အဲ့ဒါတွေကိုကျွန်တော်တို့ဒီစစ်တပ်ကဟိုစစ်သားတွေကမတိတဲ့ခါကျတော့သူလက်တစ်စက်လောက်မစားဘဲနဲ့သူတို့အတောင်လိုက်စားလိုက်တာပေါ့နော်စားလိုက်တဲ့ခါကျတော့သူကဟိုဘိုက်တွေကယ်ပြီး2ရက်3ရက်လောက်သူကထမင်းမစားဘဲအဲ့လိုတွေဖြစ်နေရပါဘူးအဲ့ဒါမျိုးကြီးလည်းကြုံခဲ့ရတာပေါ့နော်ဒီနာကိကိုအကြောင်းပြပြီးတော့ခရိုနီဥတီစားရလဲကျွန်တော်တို့ဒီ Fokker 100 engine တွေကိုခိုးကြောင်ခိုးရတယ်တွင်းတာပေါ့ခင်ဗျအဲ့ဒီအချိန်မှာမြန်မာနိုင်ငံကိုစီးပွားရေးနောက်ဥတော်ပါကပိတ်ဆို့ထားတဲ့အတွက်ကြောင့်လေ engine တွေဝယ်တာတရားမဝင်ဘူးပေါ့နော်တရားမဝင်တော့ဒီဥတေစားကနေပြီးတော့ဟိုနာကိတ်ကိုအတုံးချပြီးတော့ခိုးကြောင်ခိုးဝဲနဲ့တင်သွင်းတာတွေရှိရတယ်ပေါ့အခုလိုမျိုးခုတုံးလောက်ပြီးတော့အချိုးချတဲ့သူတွေကအများကြီးရှမ်းသာသွားကြတယ်ပေါ့နော်ကျွန်တော်ကကိုတွေ့မြင်ခဲ့ရတာပါခင်ဗျဟုတ်ဟုတ်ကဲ့ဒါကတော့ဒီကိုနေဝင်အောင်ကြုံခဲ့ရသမျှကိုတွေ့အဖြစ်ပြက်တွေပေါ့လေအဲဆိုတော့ဒီကိုထက်မြတ်အနေနဲ့ရောနာကိတ်နဲ့ပတ်သက်လို့ပေါ့နော်ဘာတွေများပြောစရာရှိအောင်မလဲရှင်အဟုတ်ကဲ့ပါမခွန်ကြီးအဲကျွန်တော်ကတော့ဒါနာကင်းနဲ့ပတ်သက်ရင်အကျွန်တော်အမြင်ပဲပေါ့နော်အဒီစစ်တပ်ကကေဇေးတွေလောက်ပါတယ်ဆိုတဲ့နေရာမှာတကယ်ကြုံခဲ့ရတဲ့သူတွေကျွန်တော်ပြောပြတာသိရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့အဒီနာကင်းဖြစ်ပြီးတော့ပေါ့နော်မိသားစုတွေလက်ခွဲတပြားတွေဖြစ်သွားတဲ့အချို့တွေမိသားစုတွေဆုံးရှုံးသွားတဲ့အချိန်မှာအစစ်တပ်ထဲကိုဒါရောက်လာတဲ့အဖွဲ့တွေလည်းရှိတယ်ပေါ့နော်အဲအဖွဲ့တွေနဲ့ကျွန်တော်စကားတွေပြောခဲ့ရတဲ့အခါမှာအချို့အကြောင်းအရာတွေကျွန်တော်ပြန်သိခဲ့တယ်ပေါ့နော်အဒီအဲ့ဒါဘာလဲဆိုတော့ဒါဒါစစ်တက MI 70တွေနဲ့ဒါစားစရာတွေရေတံဘူးတွေကိုဒါလာလှူတဲ့အခါမှာပေါ့နော်ထန်းတမင်အမြင့်လောက်ကနေပြီးတော့ပစ်ချပြီးရယ်ဆိုပြီးတော့တည်ရတယ်အဲ့လိုဖြစ်ကြတော့ဒီအောက်ရောက်တဲ့အချိန်မှာအကုန်ကွဲကုန်ပြီးတော့ပေါ့နော်အဲဒီရေဘေးတော့ကခန်းစားနေရတဲ့ပြည်သူတွေကဘာမှတုံးလို့မရခဲ့ဘူးပေါ့နော်ဆိုင်အိတ်တွေဆိုလည်းဒါရွှွန်ပွက်တဲ့ရေတဲ့ကြကုန်တဲ့အတွက်ဘလို့မှစားမရဘူးအဲရေတံဘူးတွေဆိုလည်းကွဲပြဲပြီးတော့ဘာမှမတောက်ခဲ့ကြရဘူးပေါ့နော်တကယ်လို့အောက်ကိုကောင်းကောင်းမွန်ကြတယ်ဆိုရင်တော့မှရေပြင်းကြီးဖြစ်နေတဲ့အတွက်ဘလို့မှချက်ပြုတ်စားတော့လို့မရဘူးပေါ့နော်အဲဒါမဲ့သူတို့ကတော့ပြောတယ်ပေါ့နော်အဲဘာလို့လဲဆိုတော့အဲသူတို့ပြောတာကဒီရဟတ်ရင်ကအောက်မှာရက်လို့မရဘူးပေါ့နော်အဲအကြောင်းလို့ပြစ်ချရတာပေါ့နော်အဲပြစ်ချမှပဲရတဲ့အတွက်ချပေးတာပေါ့နော်
ဒါကိုကြည့်ရမယ်ဆိုရင်ကိုဒါစီမံခန့်ခွဲမှုညံ့နေဆိုပြီးပြောရမှာပေါ့เนาะအဓိကတော့စေနာပါမပါတာကိုကျွန်တော်တွေ့ရတယ်အဲတော်တော်အုံတော့မရှိဘူးဆိုလဲမြင်မိတယ်ပေါ့เนาะဘေးလွရာကိုဒီပြည်သူတွေကိုဒါခန်းစားနေရတဲ့ပြည်သူတွေကိုစနစ်တကျဒါရွှေ့ပြောင်းပြီးမှခွဲခြမ်းပေးလို့မရဘူးလားပေါ့เนาะအဒီလိုလောက်လိုက်ရင်ပစ္စည်းတွေဆုံးရှုံးတာမရှိတော့တဲ့အပြင်ပေါ့เนาะကုညီယာဒီရောက်လာမယ်ပြီးတော့ကျတော့ဒါပြီးပြီးရောဆိုတဲ့စိတ်နဲ့ဆက်ဆံခဲ့တာကိုပြည်သူတွေကခံခဲ့ကြရတာပေါ့နော်ဒီလိုစီမံခန့်ခွဲမှုညံ့တာကိုသိလို့လဲဒါတချို့နိုင်ငံတွေကကိုယ်တိုင်ကိုယ်ကျပါဝင်ကယ်ဆယ်ပေးချင်တာလည်းဖြစ်နိုင်မှာဗျအဲနောက်တစ်ခုကတော့ဒါနှမ်းဖြူတယ်လို့ပြောရမှာပေါ့နော်အဲအဲ့တုန်းကဒါပြည်သူကသူတို့ဘာသာကူညီတာတော့ပိုထိရောက်တယ်လို့ပြောရမှာဗျအဲတချို့ဆိုကိုယ်တိုင်ကိုယ်ကျချက်ပြုတ်ပြီးတော့ထမင်းတုပ်တွေထုတ်တယ်ထမင်းပူးတွေလုပ်တယ်အဝတ်စားတွေထုတ်တယ်ပေါ့နော်ပြီးရင်ဆက်လီဘောတင်ပြီးတော့ဒါဒီဒုက္ခခံစားနေရတဲ့ဒါဒီနေရာအထိလိုက်ပြီးတော့သူတို့လက်ထဲအထိထည့်ပေးတယ်ပေါ့နော်အဲ့လိုနိုင်ရဝင်လုပ်ပေးတဲ့ပြည်သူတွေကအဲ့တုန်းကအများကြီးပဲဗျာဟိုကျွန်တော်တို့အိမ်တွေကစပါတယ်ပေါ့နော်အဲ့လိုမျိုးလုပ်ပေးတဲ့အတွက်ဒါတကယ်တမ်းမြေပြင်မှာအများကြီးအဆင်ပြေသွားတယ်လို့ပဲကျွန်တော်တို့ထင်တယ်ပေါ့နော်အဲတကယ်တမ်းတော့ပြည်သူအချင်းချင်းအားပေးကူညီကြတွေကမြေပြင်မှာပိုထိရောက်တယ်လို့ခံစားရတယ်ပေါ့နော်ဒါကိုနောက်မှစစ်တပ်ကနာမည်ကောင်းဝင်ယူပြီးတော့နှမ်းဖြူတယ်လို့ပဲကျွန်တော်တို့မြင်မိတယ်ဗျာဟုတ်ဟုတ်ကဲ့ကိုထက်မြတ်ရေအနှံ့ဖြူတယ်ဆိုလို့ပေါ့နော်အခုဒါမိုခါမုံတိုင်းအပြီးမှလည်းစစ်ကောင်းဆောင်မင်းအောင်လှိုင်ကနေပြီးတော့ကိုရံတော်တွေချွေရံပြီးတော့မုံတိုင်းနဲ့တင်းစုံစစ်တွေကိုသွားပြဒီမိကွန်းတွေထွက်ပြောနေပေါ့လုတ်ပြနေတယ်ပေါ့လေနောက်ပြီးတော့လည်းဒီမုံတိုင်းတန်ခမ်းဒေသကပြည်သူတွေအတွက်ပေါ့အကူအညီတွေပေးဖို့လုပ်နေတယ်အကူအညီတွေပေးနေတယ်ဆိုပြီးတော့ဒါစစ်ကောင်းစီလောက်ခံမီဒီယာတွေမှာလည်းဖော်ပြနေကြတယ်ပေါ့ဒီပေါ်မှာကိုထက်မြတ်ဘယ်လိုမြင်လဲရှင့်အဲဟုတ်ကဲ့ပါမခွန်ကြီးအခုမိုးခွာကိစ္စမှာလည်းပေါ့နော်အဲ့လိုနှမ်းဖြူတဲ့အရေးရောင်တွေကခုနပြောလိုတွေ့လာရတယ်ပေါ့နော်အဲဖြစ်တဲ့နေရာတွေကိုဟန်ပြသွားတာတွေတွေ့ရတယ်အဲကေစေးပုံစံတွေလုတ်ပြတယ်မြေပြင်ထိဆင်းနေတယ်ဆိုတဲ့ပုံစံနဲ့သူတို့ channel တွေကနေပြီးတော့ဒါဝေးဝေးဆက်ဆက်ဖော်ပြကြတယ်အဲဒီလိုမျိုးတစ်ဖက်မှာနာမည်ကောင်းဝင်ယူနေပေမဲ့ပေါ့နော်မုံတိုင်းဖြစ်နေတဲ့အချိန်မှာပဲအညာဘက်ဒေသတွေကိုစစ်ကြောင်းထိုးတယ်ပြည်သူပိုင်ပစ္စည်းဥစ္စာတွေကိုလွတ်ယူဖျက်ဆီးတယ်အဲ့ဒါဘာလဲဆိုတော့ဒါတစ်ဖက်မှာပြည်သူကိုကယ်ပြသလိုလုပ်နေပြီပဲဗောနော်တစ်ဖက်မှာတော့ပြည်သူကိုတတ်နေစေပဲဗောနော်ဒုက္ခပေးနေစေပဲဖြစ်ပါတယ်ဗျအဲဒါကြောင့်ကျွန်တော်အနေနဲ့ကတော့အခုလိုကယ်ဆယ်ပြတာတွေဝီဇာပေါ်ပြနေတာတွေကတောက်လျှောက်ကြဆင်းလာတဲ့သူတို့ရဲ့တိတ်ဟာကိုအဖက်ဆယ်ဖို့နီလန်းတစ်ခုအနေနဲ့နေရာဝင်ယူပြီးအသုံးချနေတယ်လို့ပဲပြောချင်တယ်အဲဆုံးရှုံးနေတာမျိုးအ ਨੇ ဆုံးကြော်ဖြတ်နိုင်ခဲ့တယ်ဆိုပြီးတော့လည်းသူတို့ပေါ်ပြနေတာတွေတွေ့ရတယ်ဒါလည်းအလိညာတွေပဲဖြစ်နေမှာဗျတကယ်အခြေအနေအမှန်တွေကမြေပြင်မှာဘယ်လောက်ထိဆုံးရှုံးမှုများတယ်ဆိုတာတွေကိုဒါထုတ်ပြန်နေကြရလည်းရှိတယ်ပေါ့နော်အဲသူပြောသလိုပဲထိခိုက်မှုအ ਨੇ ဆုံးနဲ့ကြော်လွှားနိုင်ခဲ့တယ်ဆိုရင်တော့မှဒါသူတို့ကြောင့်မဟုတ်ဘူးဆိုတာတော့သိကြတယ်ဒါပြည်သူချင်းချင်းရိုင်းပေးကူညီတာတွေသတိပေးမျှဝေတာတွေနဲ့ပြည်သူချင်းချင်းတက်နိုင်တာလုပ်ပေးတာတွေကြောင့်ပဲဖြစ်ပါတယ်ဗျအဲဒါကိုလည်းဒါပြည်သူတွေကသိနေကြပြီပေါ့နော်အဲဒါကြောင့်လည်းကိုအားကိုကူခဲ့ကြတာပေါ့နော်အဲပြောရရင်တော့စစ်တပ်ရဲ့ဂျေဇူးမူးလို့တော့ရှူစရာမရှိပါဘူးဗျဟုတ်တပည့်ရဲ့ပြည်သူစစ်တမ်းရင်းနှီးစကားအစီအစဉ်ကိုဒီမှာပဲရနာပြစီရှင်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တစ်ပတ်တနင်္ဂနွေနေ့မှာလည်းဘလို့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေကိုနားဆင်ရမလဲဆိုတာစောင့်မျှော်ပေးကြပါအောင်ရှင်။